ဒီဘလောက်ကိုင်အေဂျင်စီတွေအနေနဲ့မြောက်ရီမဲဆောက်လမ်းကြောင်းနဲ့ MOU လုပ်သားတွေဆေလွတ်ဖို့တင်ပြတာတွေကိုဒီဇင်ဘာ19ရက်နေ့ကနေစတင်ကအလုသမာဝန်ကြီးဌာနကနေယာယီရက်ဆိုင်ထားတယ်လို့အေဂျင်စီတွေကစီရင်တဲ့သတင်းဌာနကပြောပါရယ်။ရန်ကုန်မြောက်ရီမဲဆောက်လမ်းကြောင်းဟာလမ်းခရီးအခြေအနေအရလက်ရှိမှာဆေလွတ်လို့မရတဲ့အတွက်ကြောင့်အခုလို MOU လုပ်သားအသစ်တွေကိုဆေလွတ်ဖို့တင်ပြတာကိုယာယီရက်ဆိုင်လိုက်တာဖြစ်ပြီးရန်ကုန်ကော့တောင်းရနောင်းလမ်းကြောင်းနဲ့ဆေလွတ်ဖို့တင်ပြတာတွေကိုတော့ပုံမှန်အတိုင်းဆောင်ရွက်ပေးနေကြောင်းသိရပါရယ်။ရန်ကုန်ကော့တောင်ရနောင်းလမ်းကြောင်းဟာအရင်ကတည်းကလေကြောင်းလိုင်းနဲ့သာဆေလွတ်ရတာဖြစ်တဲ့အတွက် MOU လုပ်သားတဦးကိုကုန်ကြစိတ်၅သိန်းဝန်းကျင်ထပ်မံကုန်ကြသွားမယ်လို့ဝင်ဖူးအောင်ပြည်ပလုပ်ကိုင်အေဂျင်စီမှ Managing Director ဒေါ်မြတ်ဟေမန်လေးက CNN သတင်းဌာနကိုပြောပါတယ်။ဟိုရနောင်းလမ်းကကြတော့လေရင်နဲ့သွားပြီဆိုလို့ရှိရင်သူကငကူလေးကစာဖြတ်ထားကြတာအတူတူဒီ MOU စပြန်ထွက်လေရလေ။စာပါထွက်ထားလဲဆိုတော့အဲ့ဒီကော့တောင်လမ်းကနေပြီးသွားပြီလေရင်နဲ့စဆေလွတ်ပြီဆိုတော့လေရင်စရိတ်ကကလေးတွေစက်ခံရမယ်။ငါသိမ့်ဝင်ကျင်တော့ထပ်ပြီးပို့ပြီးကုန်ကြသွားမယ်ပေါ့နော်အစားအစုံတွေပြန်ပြီးစီစဉ်ရတာအစားအစုံတွေပြန်ပြီးစီစဉ်ရတာဖြစ်တော့ဒီလမ်းအခုစမတ်ကရိုက်ပြီးတဲ့လူတွေကတော့ဘယ်လိုလုပ်မလို့ပြီးအမားတော့နောက်ဟာတွေကတော့လင်းနဲ့မဝယ်ဖို့တောင်အခက်အခဲဖြစ်တယ်လင်းကအခုကတနေ့တစ်စည်းတောင်ရှိရလားမသိဘူးလင်းရဲ့အခက်အခဲရှိတယ်လင်းကဥပမာကိုတွားကျင်နေဆိုရင်တောင်မှလင်းမမလင်းမလုံလောက်တာဖြစ်တဲ့အတွက်ကြောင့်မို့အများကြီးတွားလို့မရဘူးဒီကလေးကတနေ့ကိုသွားလို့ရတယ်ဆိုရင်ဒီ MOU ကလေးက80ကျော်ရက်ပုံသွားလို့မရဘူးလူတရာထိတောင်ရအောင်ဆိုတော့တနေ့ကတချောင်းနဲ့ရှိရဆိုရင်အဲ့ဒီချောင်းမှာကျန်တဲ့အားသားကဟိုကျန်တဲ့တခြားခီးစရိတ်တွေကပေးရအောင်မင်း120ဆက်လဲဆိုတော့နောက်မှ50လောက်ကပေးရလာဖြစ်တဲ့အတွက်ကြောင့်ကျန်တာကတော့ကျန်တာကမှ MOU တွေပေါ့နော် group booking ရတယ်လက်ရှိမှာတော့အာရှလမ်းသစ်အသုံးပြုလို့မရသေးတာကြောင့်ထုတ်ကော်ကိုကြော်ခုတ်လမ်းကိုဒီဇင်ဘာ18ရက်နေ့ကနေစတင်ကအတက်အစင်း TSC တွားခွင့်ပြုထားတဲ့အတွက်တချို့ agency တွေကတော့ MOU လုပ်သားတွေကိုအဲ့ဒီလမ်းကြောင်းနဲ့ဆေလွတ်နေမှုတွေရှိကြောင်းလည်းသိရပါဗျ။ထုတ်ကော်ကိုကြော်ခုတ်လမ်းကနေဆေလွတ်တဲ့အခါမှာတော့မော်တော်ယာဉ်အကြီးတွေကိုတွာလာခွင့်မပြုထားဘဲ AC ကအသေးကိုသာတွာလာခွင့်ပေးထားတဲ့အတွက်ကြောင့်အန်ဆာတုံးကားတွေနဲ့တစည်းကို MOU လုပ်သား15ဦးခန့်တင်ဆောင်ပြီးတော့တွာနေကြတယ်လို့မြန်မာပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEF မှသိရပါဗျ။မြောက်ရီမဲဆောက်လမ်းကြောင်းနဲ့ MOU လုပ်သားတွေဆေလွတ်ဖို့တင်ပြတာတွေကိုတော့ဒီဇင်ဘာ19ရက်နေ့ကနေစတင်ကယာယီရက်ဆိုင်ထားတာဖြစ်ပေမဲ့လေအဲ့ဒီ19ရက်နေ့မတိုင်ခင်အထိဆေလွတ်ဖို့ကြာထားတဲ့ကာလဟာဇန်နဝါရီလအထိရှိတယ်လို့လည်း MOEF မှာအထွေထွေအတွင်းမှုဦးမြတ်သူက CNN သတင်းဌာနကိုပြောပါရယ်ဟိုသူကနှစ်ပိုင်းကြီးရကွာနေ့စဉ်ကမတိုင်ဘီကိုဝင်ရမဲ့လူတွေရှိတယ်နေ့စဉ်ကပြီးမှခေါ်မဲ့လူတွေရှိတယ်အဲ့တော့အဓိကကတော့ဒီဘက်မှာနေ့စဉ်ကမတိုင်ခင်ခေါ်မဲ့လူတွေကိုကုံသွားဖို့ရည်ကြီးတာဒီမှာနေ့တဲ့ group ပြီးမှခေါ်တဲ့လူတွေကပြဿနာမရှိဘူးလေ။တိုင်ရင် format လူတွေကိုတကယ်အငယ်ရေးစာသွားပြီးတော့ဟောပေါ့နော်နေ့တဲ့ group ပြီးမှလာပါကြဟိုသွားလို့ရမယ်ဆိုရင်ဟိုဘက်မှာအလုပ်လုပ်တဲ့တတိတွေအကြောင်းဘယ်လိုဖြစ်သွားနိုင်လဲဆိုတော့အာသူကအလုပ်လုပ်တဲ့အချိန်မှာဒီဘက်အလုပ်မှာပို့ရမယ်တာဝန်ရှိရလေ။ဒီကလေးတော့အဲ့လိုမျိုးမပို့နိုင်ဘူးဆိုရင်သူကအစားထိုးလိုက်ရင်အဲ့မှာဒီကလေးကအဲ့နဲ့ဒုက္ခရောက်သွားမှာပေါ့နော်။ဟိုမှာရှိသေးတာလို့ဒီမိုင်းနဲ့အစားထိုးတာလို့ဒီဟောပေါ့နော်ဓမ္မချက်ပလိုက်တာဆိုပြဿနာတက်နိုင်တယ်။အဲ့ဒါလေးကဒီဘက်ကတတိထားရတာပေါ့နော်။ထိုင်းမြန်မာနယ်စပ်ကုန်စည်စီးဆင်းရာအဓိကလမ်းကြောင်းဖြစ်တဲ့မြောက်ရီကော့ဂရိတ်အာရှလမ်းတင်မှာတော့ဒီဇင်ဘာ1ရက်နေ့နက်ပိုင်းကနေစတင်က KNLA PDF ပူးပေါင်းတပ်ဖွဲ့နဲ့တပ်မတော်တို့တိုက်ပွဲတွေဖြစ်ပွားခဲ့တာပါ။အဲ့ဒီလမ်းကြောင်းကိုတော့ KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကလက်ရှိအချိန်ထိထိန်းချုပ်ထားဆဲပဲဖြစ်ပါတယ်။အဲ့လိုထိန်းချုပ်ထားဆဲဖြစ်တဲ့အတွက်ကြောင့်မြောက်ရီကော့ဂရိတ်လမ်းတင်ကိုတော့လက်ရှိအချိန်ထိနှစ်ပတ်ကျော်ကြာအသုံးပြုနိုင်ခြင်းမရှိတဲ့အတွက်ထိုင်းမြန်မာကုန်စည်စီးဆင်းမှုရပ်တန့်လိုနေပါဖြစ်နေရကြောင်းလည်းသိရပါဗျ။